ဤအစီအစဉ်ကိုအနာဂတ်အတွက်ကောင်းမွန်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါလေ။ဤအစီအစဉ်ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါလေ။ဤအစီအစဉ်ကို Telecom Partner အဖြစ် Atom မှကူညီပံ့ပိုးပေးထားပါဗျာ။ Atom ပုံမကောင်းမွန်သောနေ့တင်များစီโอเคပါအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်တာပါတယ်ခင်ဗျာကျွန်တော်တို့မဝေးလာတဲ့အတိတ်သမိုင်းတွေစီကိုပြန်လဲခေါ်ဆောင်သွားမယ် The Music Diary အစီအစဉ်ကနေပြီးတော့မှပြန်လဲကြိုဆိုရင်းနဲ့ဂါရဝပြုနှုတ်ခွန်းဆက်တာလိုက်ပါတယ်ခင်ဗျာအဲ့တော့ဒီအဆင့်လေးမှာကျွန်တော်တို့ကအားလုံးပေါင်းပြိုင်ပွဲဝင်မနေ့ Audio Neo ဆိုလို့ရှင်16ဦးရှိပါတယ်အဲ့16ဦးကနေပြီးတော့မှရှင်ပြန်ပြီးတော့ဒီ level အထိကကျွန်တော်တို့ကဒန်လူကြီးမင်းများနေပြီးတော့မှအမှတ်ပေးစီမင်းနဲ့ကျွန်တော်တို့သွားနေသေးပါပဲဒီ level ပြီးသွားရင်တော့နောက် level ကနေစပြီးတော့မှကြည့်ရှုအားပေးကြတဲ့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ပြည်သက်များရဲ့ voting စနစ်နဲ့ကျွန်တော်တို့အမှတ်ပေးစနစ်ကိုပြောင်းလဲကျင်းပသွားမှာဖြစ်ပါတယ်အဲ့တော့ဒီပြိုင်ပွဲဝင်16ဦးကဒီ level ပြီးသွားလို့ရှိရင်လည်းနောက် level မှာကျွန်တော်တို့တက်ရောက်ရှင်ပြိုင်မှာ10ဦးပဲတက်ရောက်သွားမှာဖြစ်ပြီးတော့6ဦးတော့ကျွန်တော်တို့ကအမှတ်ပေးစီမင်းအရာမဖြစ်မနေကျွန်တော်ဒီပြိုင်ပွဲကနေပြီးတော့ထွက်ခွာစီမှာဖြစ်ပါတယ်ဒီလိုထွက်ခွာခြင်းကလည်းဒါဟာစီမင်းစီကံအရာကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်တယ်ကျွန်တော်တို့အနေနဲ့ကြံတဲ့ဆယောက်ကတော့ပရိသတ်ရဲ့ voting နဲ့ကျွန်တော်ဆက်လက်ပြီးတော့နောက်ထပ်အဆင့်၄ဆင့်ကိုကျွန်တော်တို့ရှင်ပြိုင်မှာဖြစ်တယ်အဲ့တော့ဒီနေ့မှာတော့ကျွန်တော်တို့ကကြံရှိတဲ့၈ယောက်ကနေပြီးတော့မှအောင်မြင်ကြော်ကြားဗီဒီယိုတင်းများကိုကျွန်တော်တို့ဒါဆက်လက်ပြီးတော့ရှင်ပြိုင်မှာဖြစ်ပါတယ်အဲ့ဒီအတွက်ကိုလည်းကျွန်တော်တို့ရဲ့ပြိုင်ပွဲဝင်နေနောက်မှာအဆင့်ဆင့်ဖြစ်နေလောက်ပြီထင်ပါတယ်ခင်ဗျအဲ့တော့ဥစွာပထမရှင်ပြိုင်ရမယ့်သူကတော့လူတယောက်ဟာသူ့ဘဝမှာအချစ်ဆုံးဆိုတာရှိတယ်လေအဲ့တော့သူ့ရဲ့အချစ်ဆုံးကိုတဲ့သူပြောပြခြင်းပါတယ်ဆိုတော့အဲကျွန်တော်တို့နေကြီးလက်ထုံးမဲဖြစ်ပါတယ်ခင်ဗျာဒီစနာမြတ်သားပြန်လေမှာကွေရွှေချာလေးပွင့်တယ်ဒီဆိုခွင့်ပေးတဲ့အချိန်မှာအရန်ဝမ်းတာပြီးအရန်ပျော်သွားတယ်။အမျိုးသားကိုရည်ရွယ်ပြီးဆိုပါတယ်။တချင်းတိုင်အတန်သိမ့်မထွက်ဘူး။တချင်းဆိုမှသာအတန်ထွက်တာ။အမီးဟိုနိုင် chorus မှာ online နဲ့နေနော်။ဟုတ်။ချင်းဆိုတာသူတော်တော်ပိုင်းနေစပြီးတော့တယ်ဟိုဟာဟိုသူ့သတိထားမိတယ်။ကီးကကြတော့ chorus ကကြအမြင်တယ်။ဟုတ်ဟုတ်။ဇာတ်နည်းအောင်ဖြတ်စီ။ဥပ္ပါကြီးလေ။ဒါစီ။ဒါစီ။အဲ့ဒါချပြီလေ။ဟုတ်။ဒီတစ်ပတ်မှာဟိုကိုပါလားမပါလားလဲမသိရသေးတဲ့အတွက်ရင်တော့အရန်ခုံပါတယ်ပါရင်တော့ကောင်းတော့ပေါ့လေမပြောရမှလည်းညီမလေးနောက်တစ်ခုညီမလေးမေးလိုက်တာမှမေးပါဟုတ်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 ပိတ်လေးတက်တက်ကြွကြွလေးနဲ့ဟုတ်ဟုတ်ဟုတ်လုံးဝဟောက်ကြယ်လုံးဝအဲ့ဒီအာဟုတ်ပြီဟုတ်ပြီအိုင်းโอเคဒီနေ့အကောင်းဆုံးတီဆိုမှာဖြစ်တဲ့အတွက်အပိပောင်းလို့ဖိတ်ခေါ်ကြပါရှင်ပွင့်တယ်လို့ပေါ့
မတန်းမှနားထောင်လို့နဝင်ပြန်ရှိပါဗျာနော်သူ့ရဲ့အတန်လေးရလေစထွက်လာရေကနဝင်ချိုးလိုက်တာအေးမြလိုက်တာဟုတ်တယ်တကယ်တော့ရပါငငယ်တော့ဆိုချစ်ကလေးဒီချစ်လေးနဲ့ကြီးပြင်းခဲ့ရတာလေဟိုကျောင်းမှာဆိုလဲကိုဆိုတဲ့အိမ်မှာလဲဒီအိုက်တင်လုပ်ဆိုတဲ့မှန်ထဲမှာလဲဒီချစ်လေးနဲ့အိုက်တင်လုပ်ဆိုပြီးတော့ဒီချစ်ကိုအလွတ်ရနေတာပေါ့နော်အခုညီမလေးနေချင်လက်ထောင်ဆိုလိုက်တဲ့အတန်လေးရလေချစ်ငယ်ရှင်ထဲကိုရောက်လိုက်တာဟုတ်ချစ်ငယ်ဘာမှအပြစ်ပြောလို့မရအောင်အပြစ်တစ်ချက်မှမရှိအောင်မှန်ကန်စွာချိုးသားစွာလှပစွာတည်ဆုံနိုင်တဲ့အတွက်ကြောင့်အမတ်တွေအများကြီးပြီးမှာပါကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါမြစ်တာတရားထုံမုန်းနေဒီသင်းလေးကိုကြက်တည်ရေရှိစွာချိုးမင်းစွာတည်ဆုံသွားနိုင်တယ်မနေကြီးဒီအပတ်ဆိုတာအကောင်းဆုံးလို့တော့ကျွန်တော်လေးပတ်တည်းမှာအကောင်းဆုံးလို့တော့ကျွန်တော်စိတ်ထဲမှာခံစားရပါတယ်ကျေးဇူးတင်ပါတယ်ရှင်ရှောက်တော့လေအောင်မြင်ပါစေဆက်လက်ပြီးတော့ဟုတ်ကဲ့ပြီးနေစနေပြပါစီရှင်ဟုတ်ကဲ့ပါကိုကြီးပြည်သူအထုပဲတင်ပါလားဗျာမလဲလားသူ့အတန်လေးနဲ့ရိုးရိုးလေးနဲ့မြမပီပီမြမတန်းဘက်ကူပါအောင်ဆိုတယ်ဟုတ်ကဲ့ဒီမှာနေကြီးဆိုတာကနည်းနည်းချွတ်ချွတ်နဲ့နဲ့လေးဟုတ်ရပကအဲ့ဒီ version ယူတာကိုရပကဝင် version ယူရဆိုတော့အဲ့လိုဟိုမြမဒီလဲလဲရဲ့တက်သူလဲလဲရဲ့ဆိုဆိုတော့မတူဘူးဟုတ်ကဲ့ရှင်အဲ့ဒါသိထားမိတယ်သို့တော့မတူတဲ့အတွက်သူကမူရင်းဆိုတော့တူအောင်ဆိုတဲ့ပြိုင်ပွဲမှမဟုတ်တာပဲဟုတ်ကဲ့ဟုတ်လားကိုယ့်အကူနိုင်တဲ့ဟိုတန်းအာတန်လေးဟန်နဲ့ဆိုတာပဲအဲ့တော့တချို့နယ်လေးချွဲတယ်နှွဲတယ်အဲ့ဒါကွက်တီပဲကောင်းတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဟိုပြိုင်ခဲ့တဲ့အချိန်မှာဒီသချင်းနဲ့အလိုက်ဆုံးလို့ထင်တယ်ဟုတ်ကဲ့ရှင်ကျေးဇူးတင်ပါကောင်းပါတယ်ကိုယ်ကောင်းပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာโอเคအဲ့တော့မင်းညီမလေးအဲ့လိုအဆိုးကောင်းတယ်လို့အမှတ်ကောဘယ်လောက်ရမလဲဆိုတာမကြည့်ရင်လားကြည့်ရှင်ပါရှင်ကြည့်နေဒီပဲကြွပါဗျာโอเคတို့ကြည့်မယ်โอเคโอเคဒီပဲကြွပါညာโอเคတရားနေမှာ15မှတ်ရပါတယ်เนาะโอเคအဲ့တော့ငါသမီးfinal ที่ยอมตะลั่นได้มาสิลูกสุดท้องไปบ่ได้เปียหอบไปได้ซุ่มเนี่ยพี่มาสิครับครับโอเคเออเอามาอยู่เลยครับครับจำวัยวินโบอแห่จ่าได้ตัวก็တော့เมมาทะชินนี่โบเนาะตะคิดกูป่ายๆไหนๆเนี่ยตีสู่ไหนเนี่ยมัดเมโมจ่อဖြစ်ပါတယ်ครับยินดีท่านရှင်อันนี้ตะนันซีเนี่ยมะลีเล็กขัดท่านทะชินဖြစ်ပါတယ်ရှင်ငငယ်လေးတွေကရင်းနှီးတယ်လို့ပြောရမှာဘာလို့လဲဆိုတော့အမတို့တွေကရုပ်ရှင်ချစ်ပရိသတ်တွေဆိုတော့လေရွှေချင်းငွေကြီးတက်မှလို့ရုပ်ရှင်ကားကြီးတွေမှာအမေတော်မင်းတို့ကလေးထိန်းနေညီးတဲ့အခါကျတော့အေးငငယ်လေးကဆွဲလန်းနေတာပေါ့အမမေမိုးကျော်ကကြတော့သူကမြန်မာသားတချင်းလေးတွေဟိုသူကဟိုရင်ပါတယ်ပေါ့နော်နေတော့အမအတန်ပါတဲ့အခါကျတော့လေဆရာဒီကမိုးကနေပြီးအမအတန်နဲ့ကိုင်မဲ့ခီးမျိုးကိုဆရာညှိပေးပါတယ်ဒီကတည်းကပြုံးလုံးလေးတွေကတင်းနေတယ်ဒီလေးနဲ့ဆန်းနေတယ်နော်
ဆိုပြန်မွေးဆက်လာဒီနားမှာလာဟုတ်ကဲ့ဟုတ်ကဲ့နားနားဖန်ချင်ရေရစိတ်ငြိမ်ချင်စိတ်ဒီမှာရေကူဒီဗီဒီယိုဝီလီမှာဆိုမဲ့မလီလက်ခတ်တန်တခြင်းလေးကိုဒီမကြခင်ချိန်တွေမှာဆုမှာဖြစ်ပါတယ်ချင်းစောင့်ရကြည့်ရှိအားပေးကြပါအောင်ရှင် ကျေးဇူးတင်ပါတယ်เนาะဟုတ်ပါပြီအားလုံးနှုတ်ဆက်မယ်တတ်တာလို့ပါအေးဟုတ်ပြီကဲလာဒီကနေ့သွားပါလေဒီလိုကလေးတွေကငါမွေးခြင်းလိုက်တာเนาะကဲဆာချီဦးညိုခင်ဗျာဥစွာပထမမှတ်ချက်စကားလေးပြောပြပါဦးခင်ဗျာစူးစန္နာထွန်းဗာရှင်းနဲ့ဆိုတာလားဟုတ်ကဲ့ဆရာဘယ်သူဝင်ကမှာချီခင်ထွေးဘယ်သူဝင်ကမှာအဲ့လိုရအောင်သူဆိုတယ် အကွန်လေးတွေအတွန်လေးတွေအဆူပရိရယ်ဆိုတော့အဲ့ဒါလေးမတူဘူးတစ်ခေါက်နဲ့တစ်ခေါက်မကောင်းရပါလိမ့်မယ်ပြီးရင်ပေါ့လေကဲတော်ပါပြီလေဗျာတော်ပါပြီလေမြန်မာသားနိုင်ပါပြီလေဗျာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ခင်ဗျာပုံနှောင်းဆင်ဝစ်ကြပါစို့မောင်ကြီးရေတော့အဲ့လိုသွားတာဟုတ်ကဲ့မောင်ကြီးရေတော့အဲ့ဒါအဲ့မှာပြောသွား off ဆိုလိုက်တာဟုတ်ဒါဟိုစူးစမ်းတာတွန်းဗာရှင်ကိုမိညာနဲ့ဆိုတော့လေဒါသူဒီကိုမိညာနဲ့ဗာရှင်အတိုင်းကိုလိုက်ပြီးလေ့ကျင့်မိမှာပဲလေ ဒါလဲအမှားမရှိပါဘူး off ဆိုပူတော့ခက်သေးတာပဲเนาะအမတ်ဒီအများကြီးရအောင်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကိုကြီးကျေးဇူးတင်ပါတယ်ခင်ဗျာကဲချင်ငယ်
မမေမိုးကျော်မင်္ဂလာပါချင်းငယ်သူကလေဆိုတိုင်းဆိုတိုင်းမြန်မာတန်လေးတွေတကယ့်မြန်မာတန်စစ်စစ်တွေပြန်ခဲ့တယ်နော်အလောအဆွေးဆိုလဲသူ့မျက်လုံးထဲမှာပေါ်အောင်မျက်ရည်တွေကျပြီးတော့သူဆိုနိုင်တယ်မြန်မာတန်ဆိုပေမဲ့ခက်ခဲတဲ့တန်စင်လေးတွေပါတယ်အနိုင်မြင့်နေပါလေအဲ့ဒါကိုလဲညီမကအမှားပြင်းလည်းမရှိဘူးခုနဘယ်လိုခေါ်မလဲအဆွေးမှလည်းအဆွေးတက်ကန်ရှိတယ်လို့ဆိုနိုင်တယ်လို့အခုလိုအပျော်လေးမှလည်းအပျော်လို့ဆိုနိုင်တဲ့တကြောင်အမှားပြင်းလုံးဝကိုချစ်ငယ်ရှာတာလည်းမတွေ့ဘူးအမှားပြင်းမရှိအောင်ဒီဆိုနိုင်နေကလေးစီရဲ့ performance ကလည်းညီမတို့အရန်အထက်ကူပြုစေတယ်ဆိုတော့အရန်ကိုကောင်းပါလေရှင်အပြည့်ကျေးဇူးတင်ပါတယ်ချစ်ငယ်အဲ့တော့ဒါလေးပြောအဲ့ဒါလူကြီးများမျက်စီကြာလောင်းငါညီမဘလောက်များဆူချလိုက်တယ်လဲဆိုတာကိုသူအမှတ်ကလေးကြီးကြည့်အောင်လာတယ်ပဲကြွားနော်ကဲမမေမိုးကြော်ရေမမေမိုးကြော်ရေကြောက်ပါဦးဒီဘက်ကတရားနဲ့အစ်စ်နဲ့ခုနှစ်မှတ်ရပါတယ်ခင်ဗျာနော်အဲ့တော့ဆက်လက်ပြီးတော့လေဒီလိုသင်းမျိုးလေးနဲ့ဟလာပြိုင်ပွဲတလျှောက်မှာပေါ့နော်အဲတွေ့နိုင်ပါစေအောင်မြင်မှုတွေလည်းစင်ငယ်စင်ငယ်ရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာပြီးရင်ဆုလင်းပြပါသရှင်ဟုတ်ကဲ့ပါကဲဒီမှာလေးတော့ဒီမှာလေးရပါပြီအစီအစဉ်ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဒီအစီအစဉ်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါလိမ့်။နောက်ထပ်ရှင်ပြိုင်မဲ့ပြိုင်ပွဲဝင်တူဦးကတော့ကျွန်တော်တို့တော့ပါဝါမျက်မှန်ဆိုတော့အကုန်လုံးမြင်နေရတယ်လေဟုတ်တယ်မလားနော်။အဲ့နေကမျက်မှန်တတ်ထားရင်တော့သိပ်မမြင်အောင်အဲ့နေကမျက်မှန်အောက်ကနေပြီးတော့ဘာများချန်စီမလဲဆိုတဲ့ပုံကိုတူဦးကတော့ရှိရပြန်လား။အဲ့ဒီပုံကတော့ကျွန်တော်တို့ရဲ့ဘော်ဒါကြီးကေးတက်ပဲဖြစ်ပါလေခင်ဗျာ။ကိုမျိုးရည်လေးဆိုတာတဲ့နေကမျက်မှန်တစ်ချင်းတဲ့ကျွန်တော်ပါဝင်ရှိပြန်မှာဖြစ်ပါတယ်စာဆုံးတော့တိတ်မရဘူးပေါ့လေဒါပေမဲ့ဒါကတော့ကြားဘူးနားဘူးတစ်ချင်းလို့လည်းပြောလို့ရပါတယ်ကီးကကျွန်တော်ဟိုပထမဆက်တာကြီးကကျွန်တော်ဟိုအော်ကီးနဲ့ဆိုတာပေါ့ဒီထဲမှာကျတော့နေကမျက်မှန်ကတော့မြန်မာယူဆလေးစံသွားတဲ့နေရာလေးအဲ chorus မှာနှစ်ခုလောက်ရှိတယ်အဲ့ဒါလေးကိုသူတော်တော်လေးချိုးကြအောင်ပေါ့ချိုးစားရတယ်တမင်နဲ့အစင်နဲ့ကနှစ်တန်ရှိတယ်မမုန်းဆိုတဲ့နှစ်တန်နေရာလေးမှာ high pace လို့နည်းနည်းတင်မလားเนาะဟုတ်တယ်တော့နည်းနည်းစွဲတန်လေးနဲ့နည်းနည်းတင်သလိုလေးเนาะဒါပေမဲ့အစင်တသက်မမိုးဆိုတာကြီးอ่ะအဲ့ဒါအခုဟိုပါလေအခုတိုင်းလဲတအားရုပ်ပြဆင်ပြရုပ်ဆိုးတာမဟုတ်ဟုတ်ကဲ့နည်းနည်းလေးထောင်းနေတာတော့တည်ရတယ်ဒါပေမဲ့ရုပ်မဆိုးတအားကြီးဆိုင်ကိုလည်းမဝင်နဲ့အခုအဲ့ဒါကိုပိုင်အောင်လာလို့လာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အကြံဉာဏ်ပေးတာเนาะကျေးဇူးပါသူအဲ့လိုအကြံပေးဖြစ်တယ်သူအဆိုးကတော့စိတ်ပူစရာမရှိပါဘူးသူပိုင်မိတာပါကျွန်တော်အားပေးကြတဲ့ကျွန်တော်တငယ်ချင်းချင်းမိတ်ဆွေဘေးသက်တွေအားလုံးကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အားလုံးစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုတောင်းပေးပါတယ်ခင်ဗျာအကောင်းဆုံးကြိုးစားရှင်ပြိုင်သွားမှာပဆန်ရေးကြောင့်ဝေးကြရမယ်ထင်ပါရဲ့မရေရနှပြန်ရေးကတွေးစရမလွယ်ပါရဲ့အပြေရှာတသက်ပန်ဝေးကြဆွေရမှာတေးကြရဲ့နေကမျက်မှန်လေးနဲ့လေးနှမရဲ့ကွယ်တပြေတရာစီဆက်ဆန်ရေးကြောင့်ဝေးကြရမယ်ထင်ပါရဲ့အတဲညာနဲ့ခင်ကြရဲ့မခွဲခွာခဲ့ခြင်းပါရဲ့အတဲညာနဲ့ခင်ကြရဲ့အမြဲသာလာခဲ့ခြင်းပါရဲ့တော့စုပြပါတယ်နဲ့ကားလေးတွေအခါကနာလို့တထားလေးစီစာလွာပါရဲ့တစ်ဖက်သားအတွေ့တယ်ဒါရစီကြောင့်တော့စုပြပါတ
ควากานีอะปีไปน้องเซเซงาควยบ่เวมะจ่อเลยคืนนมาญานาลีเยแม่นมันลีกูมากาเปลี่ยนกาตะเกะกระโดกกะยะเนน้องเซไลเซตะเมญะลงกาอะสินตะตะมะมองบ่ตูเปียวไลตะโลเนอะเตญญาล้วยคืนจาเยมะควยควาแกเจมาเรอะเตญญาล้วยคืนกะญาเยอะเมยดาลาแกเจมาเรဆန်ရေးကြောင်းဝေးကြရမည်ထင်ပါလေမရေရမဲ့ပြန်ရေးကတွေးစရမလွယ်ပါလေအပြေရှာတသက်ပန်ဝေးကြဆွေရမှတေးကြရဲနေကမျက်မှန်လေးနဲ့လေးနှမရဲ့ကွယ်တပြေတရာစီဆက်ဆန်ရေးကြောင်းဝေးကြရမည်ထင်ပါလေအသေးညာနှဲ့ခင်ကြရဲမခွဲခွာခဲ့ခြင်းမာရဲအသေးညာနှဲ့ခင်ကြရဲအမြဲသာလာခဲ့ခြင်းမာရဲยาสีจองต้องสุขอยู่บาเดแม้กาลีฤอาคากานาโลตัตถาเลสีสาลวาปาเยตะผัตตาอตวยเดกายาสีจองต้องสุขอยู่บาเดมัมมี่ลีมะลากวยทัตติสีจองยวยเมรุญูกาควากานีอปีปายน้องเซเซงากวยจาเรเคนมาญนาลีเยมะมันลีกูมากาเป็งกาตะเกะกระดกกะยะเนน้องเซไลเซตะเมญะลงกาอะสินตะตะมะมองบ่ตูเปียวไลกะโลเนอะเตญญาน้วยเคนกะญาเยมะควยควาแกเจมาเรอะเตญญาน้วยเคนกะญาเยอะเมยดาลาแกเจมาเรဒီချင်းလေးကလေတကယ်ပါကျွန်တော်တို့ငါငငယ်တုန်းကလည်း review ရှေ့မှာတမိတမောနဲ့ကျွန်တော်တို့နားထောင်ရတာအတော့ဥစွာပထမဒီချင်းလေးကိုအဲ comment စီပေးဖို့အဲကိုညီခင်ဗျာဒါလေးကို comment စီပေးပါဦးခင်ဗျာကိုကေတက်ဆိုကျွန်တော်တို့ချင်းချင်းလေးတိနေကြယဉ်နီးနေကြတယောက်ကြောင်းနေတယောက်လေးဟိုပြောပြနေကြပြီဆိုတော့ဟိုဒီ music diary အစီအစဉ်မှာကိုကေတက်လူလူတယောက်လာရောက်ရှင်ပြိုင်တာအတွက်လေဒါကျွန်တော်အသက်ကြီး40ကျော်အရွယ်တွေကိုဒါဖန်တီးပေးတဲ့ဒီအစီအစဉ်ပေါ့နော်ဟုတ်ပါတယ်ဒီအစီအစဉ်မှာဟလာကိုကီတက်ရဲ့ကျန်းမာရေးအနေထားကင်ဆာယောဂခံစားနေရတဲ့ stage 4အဆင့်ကိုရောက်နေပြီဒါပေမဲ့ပြိုင်ပွဲကိုအခုတတိလာပြီးတက်တက်ကြွကြွဝါသနာပါတဲ့အလုပ်ကိုဒါတက်တက်ကြွကြွနဲ့လာပြီးပြိုင်နေတော့ဆိုနေတော့အဲ့ဒါကိုဒီအစီအစဉ်ကဖန်တီးတာလေဟုတ်ပါတယ်အဲ့ဒီအစီအစဉ်ကိုအဲ့ဒီလိုမျိုးတက်တက်ကြွနဲ့ကလည်းကိုယ်ခံစားတဲ့ဝေဒနာတွေမေးပြီးတော့အမှုပညာကိုချစ်တဲ့စိတ်ဒီဖြည်းဖြည်းချင်းတဲ့စိတ်နဲ့လာပြီးတော့ဟိုရှင်ပြိုင်တဲ့အတွက်ကျွန်တော်တို့ the music diary အစီအစဉ်လဲတဘာဝပူကြတယ်ကိုကိုသက်ရဲ့ကြိုးစားပန်းစားဖြည်းဖြည်းသွားတာရောကိုယ်ဝေဒနာကြားတဲ့အနေပြီးတော့အမှုပညာကိုချစ်မြတ်နိုးတာအတွက်ကိုကျွန်တော်ကလုံးဝလေးစားသွားလက်ကိုကြည့်ကြည့်တယ်မှာလေဒီကုကေတဲ့ရဲ့ယောဂပိုးတချင်းပိုးကနိုင်သွားပြီအမှန်ပါပဲဆရာအမှန်ပါပဲဆရာတထလေးစီပထမအကြော်မှနည်းနည်းလေးတဝက်တော့ယောသွားတယ်ဒုတိယပြန်ကြော့တော့မှန်သွားတယ်နည်းနည်းလုံးအဲ့တိုင်းမှာကျွန်တော်အဲ့လိုခံစားလိုက်ရတယ်အဲ့ဒီတချင်းလေးကိုကေတဲ့ဆိုလိုက်တာလဲ
လိုက်ဖက်ပါတယ်မြန်မာပြောထုတ်တမ်းလည်းကြည်တယ်မတက်လိုက်ဘူးအဲ့ဒါကျုံတာကျုံလို့မရလို့ဆိုဟောကျွန်တော်ကြီးကအမေဟာအောက်ခဲ့တာဘယ်လိုဖြစ်သွားလို့တချောင်းကအောက်မှာကြံခဲ့လို့ဆရာဟောတချောင်းကအောက်မှာကတ်ပြီးကြံခဲ့တော့အပေါ်မကြွအောင်အဲ့ဒါနဲ့ကျွန်တော်လည်းမှန်ပါလီမကမျက်မှန်လေးနဲ့ဖြစ်သွားတာဗောနေကမျက်မှန်မလေးရောဟဲ့ကဲကိတေးချီးကျူးပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါဆက်ကြည့်ကြည့်ဒီသူရတင်ပါခင်ဗျာကိုတက်ကလေဆက်ဆာကျင်းတော့ကိုခိုင်ထူးရာကြိုက်တယ်ဆိုကိုခိုင်ထူးတချင်နေဆိုခဲ့တယ်အဲ့ဒီကချင်းရာ notice ဖြစ်ပြီးတယ်တကယ်တော့ကိုတက်ရဲ့အတန်းခြိုတဲ့အတွက်ကြောင့်တချင်းချိုချိုလေးတွေပေါ့ပေါ့လေးတွေပူလိုက်တယ်။ကိုကြီးပြောသလိုနားထောင်ရတာတမျိုးအရာသာရှိနေသည်လား။နော်။အထူးသဖြင့်ကိုခေတ်တက်ကဒီလိုကြားမရင်မကောင်းဘူးဆိုလို့ပြောကြတဲ့ရတယ်စပြီးတော့အဲ့လိုလူမျိုးတယောက်ကဒီလိုလာပြိုင်နေဆိုတာစိတ်နဲ့ဆိုင်ပါတယ်။ဟိုစတေမာဆွေးပြီးတော့ဖြစ်နေမဲ့အစားအခုလိုဘဝကို enjoy လုပ်တာကိုချစ်ငယ်အရန်ကိုဂုံပြုတယ်ဂုံအရန်လည်းဂုံယူတယ်။အဲ့တော့ချစ်ငယ်ကခုနကိုကြီးကကိုကကိုခေတ်တက်ကိုမတည့်ရပြီးတော့ appreciate လုပ်တယ်ဟုတ်ကဲ့ချစ်ငယ်ကတော့ကိုတက်နာကိုလာမှာဟာအေးကြောက်ပါဗျာတက်ကိုတက်ရှိနေနေတူပါဗျာနော်ဘာကြောက်လဲဆိုတော့ကိုတက်လိုလူမျိုးချစ်ငယ်အရန်ကိုချီးမွမ်းပါတယ်ဒီလိုလူမျိုးတယောက်ကနော်ဒီလိုပြိုင်ပွဲမှာလာပြိုင်တယ်ဟိုသူ့ယောဂကိုမိပြီးတော့ဒီလိုလာစုံနိုင်တဲ့အတွက်ကြောင့်အဲ့ဒါလောက်တောင်ချီရသည်ဆက်ကြည့်ကြပါလေ။နော်ကတ္တနဲ့ဆေးချမ်းသာကြီးကိုကြီးချမ်းသာကြီးနဲ့ပြည့်စုံပါစေ။ပြပါစေ။ကိုတက်နဲ့လည်းတော့ဇုံတွဲဆုံမယ်ကိုညို့ရေးခိုင်းမယ်။ဟုတ်လား။ကိုညို့ရေးခိုင်းပြီးတော့ချစ်ငယ်နဲ့ကိုတက်နဲ့ဇုံတွဲဆုံမယ်။ Okay? Okay. အဲ့တော့အတူတူနောက်ပိုင်းနဲ့နောက်ပိုင်းမှာအများကြီးတွေ့ရအောင်မယ်။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုတက်ရေ။ Thank you ပါ။ဆရာချင်းညို့လည်းကျေးဇူးတင်ပါတယ်။ကိုညို့လည်းကျေးဇူးတင်ပါတယ်။ကျေးဇူးကြပြီးအားပေးကြပြီးရိုက်ကြိုးရေးအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုရိုင်းကိုလည်းကျွန်တော်ဟောရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျေးဇူးပါခင်ဗျာကြောက်ပါခင်ဗျာအင်မတန်ကြည်နူးစရာကောင်းတဲ့မြင်ကွင်းလေးပါပဲနော်ဒီနေကမျက်မှောင်မတက်လိုက်ရပြီမယ်လို့နေကမျက်မှောင်အခုတက်ပြီးတော့အမှတ်တွေဘယ်လောက်ဆိုတော့တို့ကြည့်လို့ရသေးတယ်မိသေးတယ်ကိုတက်ဒီပဲကြွားကြည့်မယ်ကျွန်တော်တို့ကဲတော်ကဲဆက်အမှတ်ပေးကြတဲ့ဒန်လူကြီးမေးမေးများအားလုံးကိုကျွန်တော်ယင်ပတ်ထဲကကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျာဒီကိစ္စကိုလေကျွန်တော်တို့ကကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆက်လက်ပြီးတော့တလှမ်းနိုင်ပါသေးလို့ဆူတောင်းပေးပါတယ်ခင်ဗျာပေးတဲ့ဆုနဲ့ပြေးပါစေခင်ဗျာဟုတ်ကဲ့ပါကြောက်ပါခင်ဗျာဟုတ်ကဲ့ပြိုင်ပွဲဝင်ဖို့တဲ့အလှည့်ချတာကတော့အဲကျွန်တော်တို့နေပူတဲ့ခံမှာပေါ့နော်တကယ်တိမ်လေးတွေဟာအင်မတန်အမှလှပတယ်ဆိုတဲ့အကြောင်းကိုအဲရေးဖွဲ့ထားတဲ့တခြင်းနဲ့ဘာဝင်ရှင်ပြန်မဲ့ပုံကတော့ကိုမျိုးဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီဆိုရှင်ပြန်ရမယ့်တခြင်းရဲ့အမိကတိမ်ပြသောနေဖြစ်ပါတယ်တိမ်ပြသောနေတွင်သည်များဘဝဒီတခြင်းလေးကိုကျွန်တော်ရှင်ပြန်မှုချပေးတဲ့ခံမှာအင်မတန်ဝမ်းသာပါတယ်အဲကိုမျိုးကတော့သူကအမေချလာပြောတယ်ဒါပေမဲ့လည်းတော်တော်လေးသူက pro ဆန်တယ်ဗောနော်ဒီတချင်းကကျွန်တော်အဖို့တော့တိတ်အခက်ခဲတော့မရှိလာပါဘူးဟိုတချင်းကလည်းချူချူလေးဆိုတော့လေသူ့တချင်းကိုလည်းသူနဲ့အကိုက်ဆုံးခေနဲ့ကျွန်တော်နည်းနည်းတင်ပြီးတော့ဆူထားပါတယ်ငောင်မနေထဲတာအဲ့နောက်ဟုတ်ကဲ့ဟုတ်တယ်ဒါပေမဲ့ကိုမျိုးတောင်လည်းဗျာမင်းကြီးတယောက်ပဲဟာမိုနီထဲတာအေးအဲ့လားပဲဘာသာကြီးစွာနဲ့ဒါရောက်ပြီးရှင်မြန်ရတဲ့ဒီအသက်40ကျော်တွေကျွန်တော်တို့ကျော်တွေပေါ့နော်ဆိုရဲမဟုတ်ကြတဲ့အတွက်ခက်ခဲလေးတွေမှားယွင်းလေးတွေရှိလို့ရှင်လဲသိခံပြီးတော့အားပေးကြပါစွမ်းကုန်စူးစမ်းပြီးတော့ဒီဆိုရှင်မြင်သွားကြမှာပါအကောင်းဆုံးဒီဆိုပြီးမှဖြစ်တဲ့အတွက်ကြောင့်မလို့စင်မောကြရင်အားပေးကြပါအောင်ခင်ဗျာyou、yeah.
င်ခဏမှာပဲမိုးပြာရောင်သွင်းပြင်းကလေးနဲ့အများငိတ်စရာလှပစွာချစ်စရာအပြုံးနဲ့ကန်းစင်ကြူလာရဲ့ပျော်ရွှင်တိမ်ပြာသောဤတနေ့မှာပဲဒီမှာသချင်းလေးလာနေတယ်လို့ပဲရင်ထဲမှာတသိမ့်သိမ့်နဲ့ခံစားရပါလေဗျာနော်ချင်းငယ်မချက်စကားလေးပြောပြပါအောင်ခင်ဗျဒီတိမ်ပြာသောနေ့ဆိုတဲ့ချင်းလေးဟာချစ်နေလို့ငငယ်တဲ့အရာကြက်ခဲ့တဲ့ချင်းလေးအခုတီးထားတာလေးလည်းအရန်ကောင်းတာပဲအခုပြန်တီးထားတဲ့အထဲမှာလေအရန်ตาရချုံမြင်တယ်လို့ဟာမိုနီလိုက်ထားတဲ့အတန်လေးတွေကလေအရန်မက်ရှ်ဖြစ်ပါတယ်နော်ဆိုတော့တချင်းတစ်ဘုတ်ကပြည့်စုံသွားတယ်တိလာနော်ကိုမျိုးအတန်လည်းတကိုရီကအတန်အေးနောက်ပြီးတော့ဒီဟာမိုနီနဲ့ပေါင်းလိုက်တဲ့ခါကျတော့အရန်ကိုနားထောင်လို့ကောင်းတဲ့တချင်းကောင်းတစ်ဘုတ်ဖြစ်လာပါလေကျေးဇူးတင်ပါတယ်ချင်းဟုတ်ကဲ့ပါချင်းငယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့ဆက်ချင်းကြီးရဲ့အချက်ပြေကြတာတွေလည်းကြားပြစီခင်ဗျာအလွန်ကျူးအထူးအတိတ်တရားဝုဒ္ဓိအလင်္ကာနဲ့ဆိုရလို့မထင်နဲ့ရင်ထဲရှိတဲ့အတိုင်းပြောတာလူဝဲနဲ့30လောက်ကသာကိုမျိုးဒီသချင်းကိုဆူခဲ့မယ်ဆိုရင်အဲ့ညမှာကိုမောင်မောင်သားမရှိဘူး။ပေါ်စရာအကြောင်းမရှိဘူး။အဲ့လောက်ကောင်ဒါတော့ကိုမောင်မောင်သားကိုကျွန်တော်ကစွဲနေတာနော်။သူကလည်းငြင်းငြင်းနဲ့တန်းကြီးသွားနေတာ။တိုင်မင်းကသိမ့်မှန်လာပဲအခုတီးသွားတာ။နေလည်းမနေဘူးမြန်လည်းမမြင်အောင်။
အဲ့တော့ဆိုရတာငြိမ်ပြီးတော့တခါလေစိတ်ကြိုက်သူလုတ်သွားလို့ရတယ်စိတ်ကြိုက်လည်းလုတ်သွားတာပဲလင်းလစ်တလို့ကစ်သွားဆိုတာသူပဲလစ်လစ်ဆိုပရိယနော်ရုပ်ပညာပရိယအဲ့ဒါလေးတဘာရှိတဲ့လူတယောက်လိုပဲလုတ်သွားတာနော်ကဲကဲတော့ပါပဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာကဲတိကျတော့နေ့ဦးမောင်တန်းရဲ့တချင်းကျွန်တော်ငငယ်တုန်းကတအားကြိုက်တယ်ကိုမျိုးဆိုဆိုကြရာအာဒီတခြင်းနဲ့အရန်လိုက်ဖက်တယ်ဆိုတာတခါလေကြိုတင်ယုံကြည်ပြီးထားတာဖြစ်နေတယ်။နောက်ကိုမျိုးအမျှော်လင့်ထားတယ်လို့ပဲကျွန်တော်ငယ်တုန်းကဆွဲလန်းခဲ့ရတဲ့အရာတော်အပြည့်အဝအဆိုးရောဒီချိန်မှာဒီဒီအမိုးရဲ့ music fan တီးလိုက်တာပဲလေကျွန်တော်ချီးကျူးပါတယ်။ဆိုတော့အရာတော်အပြည့်အဝရှိအောင်ဖြည့်ပျော်သွားနိုင်တယ်ကိုမျိုးဟာပွဲတိုင်းကြော်ကိုမျိုးလိန်မော်သီးကိုမျိုးရှေ့ဆက်ပြီးတော့လဲအောင်မြင်ပါစေလို့ဆန္ဒပြုပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကိုမျိုးဟုတ်ကဲ့ပါအမှတ်ကောင်းရအောင်လို့ကြည့်ရအောင်ကျေးဇူးတင်ပါလားနော်ဟာဆရာချစ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကြောက်ပါဆရာ122မှာတကယ်122ပေါ့နော်ချင်းငယ်နဲ့ကျေးဇူးတင်ပါတယ်ခင်ဗျာကိုကြည်လည်းကျေးဇူးတင်ပါတယ်ခင်ဗျာအဲပြည်သက်အားလုံးလည်းကျေးဇူးတင်ပါတယ်နော်122မှာရရှိတဲ့အတွက်ကြောင့်ဝန်သာကုညီရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်နော်ဆက်လက်ပြီးတော့အောင်မြင်မှုတရဖူတွေစောင့်နေပါစေကိုမျိုးကြီးကဲပြည်သက်ဆုံးပြပါစေဒါကြောင့်အားယူလို့ရပါခင်ဗျာဒီစီဇန်ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဒီစီဇန်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်နောက်ရှင်ပြိုင်မြက်ပြိုင်ဝင်ဝင်တူကတော့အင်မတန်မှအရသာရှိရှိနေတဲ့အဲနာတော့တဆင်ခန်းစားနေရတဲ့ပြည်သက်တွေအားလုံးအတွက်ငိမ့်ငိမ့်ညောင်ညောင်လေးနဲ့ခန်းစားလို့ရမယ်အဲအချင်းလေးတစ်ပုတ်ကိုဥအပ်ဆိုမြန်နေပြီးတော့မှပအဝင်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာစမ်းရည်တချင်းနဲ့လက်ကြပါတယ်သူမြောင်အထက်ထက်တောတောင်ရရရန်ကြက်ခဲ့တဲ့တချင်းမှာစမ်းရည်တချင်းရအချင်းနူးစရာကောင်းပါတယ်အာဦးဆုံးမရတော့သူကတော်တော်လေးသချင်းဆိုတာနဲ့ပြည်ပြိုင်တာနဲ့တော်တော်လေးရင်ပါနေတဲ့ပုံကိုတယောက်ပါချွေပြဲယူစီးနေနဲ့អော်ရတယ်ကြီးအဲ့ဒါနမ်းမြောင်ပါသူကကြီးနေပါလေလဲသူကဒါဘာမှပြဿနာမရှိဘူးသူကိုယ်တိုင်လည်းအထက်လျောက်နားလည်ပြီးသားပေါ့နော်ဟုတ်ကဲ့អော်နေရတယ်နေရပါကြီးကြီးစပေါ့ကောင်းမလားနေချမ်းပါပဲဆိုလိုက်မယ်ကိုယ်တန်မကြောက်ဒီတကွေမှတွေးရပါတော့ပဲတီရီတူသင်းမြတ်အပတ်မှာကောင်းလုံးဖြော်ပြပေးပါမယ်လို့အခုကျွန်တော်ပြန်မိုးဝင်ရတော့မှလို့အားပေးကြပါအောင်လို့နောက်ပွဲတွေမှာလည်းကြိုးစားပါမယ်ရှူမြောင်းမထက်ထက်တော့
naya kai de de go yi chwe bian yo si pen ban ji zwa sa lang mo te ne ti de go yi ma twe ya ba do nya ti ra san yao pa ma le na ni ta kong ya du yin we e yan ကျေးဇူးပါဆရာကျေးဇူးပါဆရာချိုးညွေရဲ့မှတ်ချက်စကားလေးနဲ့ပြောပြပါခင်ဗျာသူလည်းပညာတယ်ပဲပညာတယ်ဟဲ့ရွာစနေကျိုးတွေပဲပညာတယ်ဟဲ့စနေကျိုးတွေပဲပညာတယ်ဟဲ့စနေကျိုးတွေပဲဟိုပါတပီးပဲသူလည်းအထူးပြောစရာကိုမရှိဘူးသူပြောစရာမရှိသိသိပါဆရာခုလိုမိုးလင်းညူမှဖြစ်တယ်သူပြောစရာမရှိဟုတ်တယ်နော်ဟိုတုန်းကမှမချသေးပါဘူးကွယ်ဒီကမှမချသေးပါဘူးအဲ့ဒါအဲ့လိုအဝေးအဝိုက်ကလေးတွ
တခါတလေလဲဝဲကတော့တခါတလေရောအများကြီးလေလုတ်တယ်အဲ့လိုနေလုတ်လို့ပါအဲ့ဒါပဲခင်ဗျဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာဘယ်လိုအထီးတောင်ဖြေပြောနိုင်လဲဆိုတော့ professional တယောက်ဖြေပြောတဲ့အစင်တီဖြေပြောနိုင်တယ်ဟုတ်ပါခွန်ကြီးเนาะအဲ့ဒီလိုကျွန်တော်ခံစားရပါတယ်နောက်တခြင်းအကြောင်းလေးလဲဟိုပြောချင်တာပေါ့เนาะအေးမြစေကြည်လင်စေအသေးပြူမာလီစမ်းရေစမ်းရေဆိုဆရာပြောတယ်လို့မြုပ်ွက်ကလေးလားမသိအဲ့တော့ဟိုတော့ဘယ်လိုကျွန်တော်လည်းဘယ်လိုထင်လဲဆိုတော့ဩ तू ကဖွဲ့နေစမ်းဆိုတော့ပါတဲ့တယောက်ကူများဟိုဆောင်းပြီးရေးထားတာလားပေါ့เนาะအဲ့လိုခံစားမိတယ်ဟုတ်တယ်ပေါ်ပြီပေါ်ပြီမမီလိုလဲဆိုအဲ့ဟာမျိုးဆရာကဲဆရာပေါ်ပြီနော်တစားတန်းနမီရရှိတယ်လीဒါလောက်ပဲဒါလောက်ပဲအဲ့လိုနာမည်လေးပါလာတော့ကျွန်တော်လည်းဟိုတတိယရေးဘူးတာဟုတ်ကျွန်တော် why ဆိုတဲ့ကောင်မလေးဘူးရေးတာမောက်မြက်ရေး why ကဲပေါ်ပြီပေါ်ပြီအဲ့လိုလည်းရေးခဲ့ဘူးတော့ဟဲ့ तू လည်းအဲ့လိုလားလားမသိဘူးနော်သဲပြီမလေးစမ်းရေးစမ်းရေးကျွန်တော်ထင်တာလေးမှန်သွားပြီဆရာထောက်ခံလိုက်တယ်ဟုတ်တယ်ဟုတ်တယ်လေအာရပါရရေးလားလဖေးဆိုင်မှာသုံးတော့တွေ့အောင်အမြင့်ဆုံးကြီးတက်လှမ်းနိုင်ပါသေးတယ်အကြောင်းစံတာပြုပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးကျေးဇူးတင်ပါခင်ဗျာအင်းရတဲ့အတိုင်းလေးနဲ့ဆွဲဆောင်မှုရှိအောင်တကယ်ဆုံးနိုင်တာပဲဟုတ်ကဲ့နောက်ပြီးတော့ချစ်ငယ်ကြိုက်တဲ့နေရာလေးတွေပေါ့နော်စမ်းရည်စမ်းရည်ဆိုအော်လိုက်တဲ့အမြင့်တန်လေးမြတီတာစမ်းချောင်းအပားမှာလေးတို့လေးတို့မဆောင်တာစုံတွေ့ခဲ့တော့လေလေအဲ့လေလေးတွေမှာလေ slide လေးလို့တော့တက်လာတာပဲအဲ့တော့အဲ့ဒါလေခုနပြောတယ်လို့ပေါ့ပညာရှင်တွေပဲเนาะချစ်ကယ်တော့ပညာရှင်တွေကိုပြန်ပြီးတော့ comment ပေးနေရတယ်လို့ဖြစ်တော့ကိုကိုကိုတော့ကိုရှက်လာတယ်ခုနလေဥပါလေပြောပြီးပြီးကိုကြီးကလည်းပြောပြီးပြီးဆိုတော့ချစ်ကယ်ကဒီထဲမှာဘာမှပြောလို့မလိုတော့အောင်ကောင်းလွန်တဲ့အတ်ဆုံးမင်းပါရှင်
ဟုတ်ကဲ့ပါဘလို့မှတ်ချက်စကားများကိုအားပါရရမနော်ချီချူထောပနာပြုပြီးပြောပေးတဲ့အတွက်လည်းကျေးဇူးတကယ်တင်ပါတယ်ခင်ဗျာအချုံမင်းအနေနဲ့ပေါ့နော်အမှတ်တွေကိုပြည့်ပြည့်ဝဝဘလို့ရမလဲနော်ကြည့်နေပြီပေါ့ဟုတ်ကဲ့ကြည့်နေပါဦးနည်းနည်းခုံနေပြီပေါ့နော်အဲ့တော့မှတ်ကလေးတွေကျွန်တော်ကြည့်မယ်ကလေးကဲကြည့်စမ်းကဲကိုကြီးအဲ့တော့တကယ်ပါနော်မင်္ဂလာပါဗျာ125မှတ်နော်ကဲကျေးဇူးပါဆရာကျေးဇူးပါမချင်းငယ်ကျေးဇူးပါကိုကြီးသင်ဗာများပြောကြင်ပါသေးသနီးအမေဟမ်တာဝန်တာတာဗောဟမ်တာဝန်တာတာဗောတာဝန်တာတာဗောဒါဗောဒါဗောနော်အဲဒါလည်းဆရာတွေကဒါထိုက်တန်စွာနဲ့ဒါဂုံပြုချင်းပြနေတာပါခင်ဗျာနော်အဲ့တော့နောက်ထပ်အစင်နေမှာအဲကိုကြီးနေနေပူပေါင်းကျူစားသွားပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲကိုကြီးအနာယူလို့ရပါပြီခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီအစီအစဉ်လေးမှာဆက်လက်ပြီးတော့ပါဝင်ရှင်ပြိုင်မဲ့ပုဂ္ဂိုလ်ကတော့အဲသူ့ကိုယ်သူပေါ့နော်ငငယ်တုန်းကအကြောင်းလေးတွေကိုပြန်လည်ပြီးတော့အမှတ်ရစေဖို့အဲအဲ့ဒီအတွက်ကိုရည်စူးပြီးတော့အဲပါဝင်ရှင်ပြိုင်မဲ့ပုဂ္ဂိုလ်ကတော့ကိုရွှေသူရိမ်မဲဖြစ်ပါတယ်ခင်ဗျာကိုရီးယားဦးအောင်ကျော်တီဆိုတာရောင်ပိန်ဆူဆိုတဲ့တခြင်းလေးနဲ့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာတော့ငငယ်တုန်းရွယ်ရောင်ပိန်ဆူကျွန်တော်ဒီတခြင်းကိုအရွေးချယ်ခံလိုက်တော့အရန်စိတ်လှုပ်ရှားပါတယ်ဗျာအဖေဆိုလို့ mic ကင်ပြီး action စဆိုတော့ပြီးပြီပဲနော်နားမတော့ဘူးအဲ့ဒါတက်လာတော့တဲ့ရည်တူတာမင်းလည်းဂျုံလဲဂျုံတဲ့ပါကိုရှေသူရိန်ကသူ့ရဲ့ personality ကတော်တော်လေး bright ဖြစ်တယ်အဲ့ performance တွေလုပ်ပြီးတော့သူကဖြောပြီးမယ်လို့တော့အားခဲရတယ်ဗောနော်ကိုရီးယားဦးအောင်ကျော်ရဲ့ key ကနည်းနည်းလေးသူကနည်းနည်းလေးနိုင်တယ် e key နဲ့ဗောနော်အဲ့တော့သူ့အတန်ကကြတော့နည်းနည်းလေးပုံမြင်တယ် f key နဲ့သူ့ကိုချိန်ပေးလိုက်တဲ့ခါကျအဆင်ပြေသွားပါတယ်တို့ဘွားရယ်ကိုရီးယားကျွန်တော်ချစ်တဲ့ပရိသတ်ကြီးများကျွန်တော်အားပေးကြပါလို့ကျွန်တော်တို့မကြခင်9မိနစ်တွင်ဆင်ပေါ်မှာကျွန်တော်တို့ပြန်တွေ့ကြအောင်ဗျာ
水水直直轻轻都里面别一拉杂了回水水七七天天都认为这一段的杂路会不免为了你的我说的那么的弟弟要为他们追姑娘的故事故事先不对对大爷你也多大米内落大地来我再回来回家当然都都可以吧，比如阿光的纪念呢，过来的路上八别人啊，第三方嘛，对不啦？我吃到对面公路过没别的。阿妈回来嘛，阿哥呀，回来嘛。我屋里过的嘛，就回来，你等回来都没有，你家不啊？我两杯酒嘞，两杯酒嘞，那不收了，收了没有？不收收了，我带路去了。没呀，别。哎，那来别的呢？都都 style 呢，都有说话了，第二个 style 都说多了。我啊，查理外出来，这点不少。我高油蹦瑞家，都蹦啥家嘞？对吧？高油蹦瑞家，都蹦啥家嘞？哎，俺们就是来溜达，对吧？对了，不老当白奶奶嘞，是吧？哎，溜骚别的，溜的有吧？骚别的，就那哎，过龙三桥要溜的嘛，不喏，后面专门溜的，三桥三桥专门溜的，过龙麻子呢？他们说便宜不还不便宜，先便宜那么好多不喏？皮表都得皮多的，那不是因就那瑞呀，妈别白管了，没事了。ကျွန်တော်တို့ဗမာတပြည်လုံးကကြည့်စောင့်ကြည့်တော့ခါတိုင်းခမောက်ပြေပြောတော့အရသာယူမှာအရသာယူတော့တေချာအားကြိုက်ကြိုက်တယ်လို့ဗုတ်ကြမှာဘူးเนาะဘာအပြစ်ပြောစရာမရှိဘူးအရန်ကိုကောင်းနေတယ်လို့ပဲကျွန်တော်မှတ်ချက်ပြုပြရစီဟုတ်ကဲ့ပါခုနစာသားလေးလို့မှားတယ်လို့ချောင်းတို့လောက်တော့လေတကယ်သူ performance အပြစ်တယ်ဗမာတို့တော့ပြန်လောက်တတ်တာเนาะမိတာလားစာသားမိတာလားရောတော့တာလားပြောစားဘယ်နေရာလေးလဲပြောရွာဦးကဆရာတော်ចောင်းဝဲပြီးတော့ပါလေရောင်ရင်တွေပြီးတော့ပါလေအချီတမောင်းသွားလို့ကွယ်ကြောင်ပုံပေါ်ဝဲခိုးရီပန်းလို့ကပိုက်ဆောင်မာလွဲအေးတချီတမောင်းကိုသူအတန်လေးကိုဘယ်လိုဆုလိုက်လဲမသိဘူးလိန်ပြီးဆိုပြီးလိုက်အဆော့လုံသွားတာဆော့လုံသွားတာအဆော့လုံဟုတ်ပါပြီဟုတ်ပါပြီအများကြီးအမတ်ရပါစေဆုတောင်းပါတယ်ရရမှာပါချစ်တယ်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 เนาะดูจิ๋มแม่หมักเกลือโอ้ยเนาะเตียเนี่ย25มะเตียอสิทธิ์พอญาเนาะเออปองวินพี่รออาบาริยะตะเกกูปี้หลัวข่มปอกพี่รอเปลี่ยนยาจูน่าตบบีเนาะโอเคป่ะครับเจซุมายติดมาเลยครับโอเคป่ะโอเคต่อจากพี่แล้วน้าอยู่เลยจ้ะครับครับอีซีซั่นโกมะเป้เนเป้ดีไซน์ไอ้ตัวอะกางซงป้องตัดซี Fortune 41มาปูบ้องซีซั่นเต็มเสร็จไล่ป่ะอีซีซั่นโกอนาคตไอ้ตัวก้มแม่มีออซามาปูบ้องซีซั่นเต็มเสร็จไล่ป่ะဒီတစ်ခါမှာကျွန်တော်တို့ရှင်ပြိုင်မဲ့သူတူကတော့ကျွန်တော်တို့ចောင်းသူចောင်းသားဘွားမှာဆိုလို့ရှိရင်ဟဲ့လားဟာဟိုတရင်ကျောင်းចောင်းပွဲရည်ရှိတယ်အာဘာចောင်းပွဲရည်ရှိတယ်ညာចောင်းပွဲနဲ့လူရည်ចောင်းပွဲပြီလားဆိုတဲ့ခါကြရင်မိဘများမောင်ဘွားများဆွေမျိုးများနဲ့အတူတူကျွန်တော်တို့သွားခြင်းတဲ့နေရာတွေကိုလေကြပတ်ကြပါတယ်နော်အဲ့ဒီချင်းလေးကို
ဖွဲ့ဆိုထားတဲ့တခြင်းလေးကိုပါဝင်ရှင်ပြိုင်မဲ့သူကတော့ညီမငယ်ဝင့်ဝင့်ဖူးပဲဖြစ်ပါတယ်ခင်ဗျာချိုးချိုးတောင်းညရန်လို့ရဲ့အကြောင်းပိတ်ရတဲ့တခြင်းနဲ့ဒီဆိုရမှာပါရှင့်သူကဟိုဟာလေးရေတကုံသွဲပြားနှစ်ခါလာလို့ပြင်းလေးအဲ့ဟိုရှမ်းတော့မဝင်သေးဘူးရပီတစ်ခေါက်ကြံနေတယ်အကုန်လုံးကြတော့မရဘူးပေါ့နော်ဒီရှမ်းမာလေးတွေချောတယ်ပေါ့တယ်အဲ့လောက်ကိုပဲတည်တာပေါ့နော်ဒါပေမဲ့ကလောကိုသွားဘူးတာလေးရှိတော့အဲ့တခြင်းလေးကိုနားထောင်ရင်းနဲ့ကိုသွားဘူးတဲ့ဟာလေးတွေကိုပြန်စင်းစားပြီးတော့စူးစားပြီးဆိုလိုက်တာပေါ့နော်မဝင်မဲ့ဘူးကကြတော့သူ့ကိုသတိထားမိတယ်သူကဘီနဲ့အဆင်ပြေလားပြေပါလေဆရာတအားတင်လိုက်လေဟုတ်ဆင်းရဲဆိုတဲ့နေရာမှာဒုက္ခရအောင်ရအောင်လေကျွန်မတန်ဘီလားဘီဖလက်လားကိုယ့်ကိုမရရဘီဖလက်တော့နေနေတယ်ဟုတ်ရပါတယ်ဆရာဒီတစ်ခေါက်ဆိုကြည့်လိုက်မယ်ဟုတ်ပါနော်သူယူလာတဲ့ version ထက်ကိုသူ့အတန်ကနည်းနည်းမြင့်နေသေးတယ်အဲ့တော့သူကနည်းနည်းလေး half tone လောက်တင်ရတာပေါ့နော်ပျော်ပျော်ခင်ဆက်ဆက်ဟုတ်ဆက်ဆက်ရပျော်ပျော်ခင်လေးဒီဘက်မှာလဲအကောင်းဆုံးစ조사သွားမှာပါအမားလေးတွေပါတဲ့အတွက်လည်းအားပေးတဲ့လူတွေကိုစိတ်ပြည့်စေခြင်းနဲ့တောင်းပန်ပါတယ်အစွမ်းကုန်စ조사ပြီးတော့သွားမှာမလို့အားပေးကြပါအောင်လို့ကြားခင်တွေ့မယ်နော်ပြိုခင်လေးပါထွက်တယ်
ရှမ်းမာလေးတွေနော်ရှမ်းမာလေးတွေပေါ်တဲ့ချောတဲ့ကဲတိုင်းလူကြီးမင်းများရဲ့နော်မှတ်ချက်ပြတဲ့စကားလေးကိုကိုတို့စပြီးတော့နားထောင်အောင်ပါဟုတ်ကဲ့ပါရှင်ဒီတချင်လေးကအရာနာမည်ကြီးတဲ့တချင်လူတိုင်းသိပါတယ်เนาะအကြောင်းပေးရဲ့ဆိုတာလေးကမွေးရင်အမေတော်ပြီရှင်နောက်ပိုင်းပြဆူတာလေးတော့အများကြီးပေါ့เนาะအဲ့မှာချင်းငယ်တို့ငငယ်လေးကဒီရှမ်းပြည်ကိုတောင်ပိုင်းရောမြောက်ပိုင်းရောကိုင်နှံ့အဲ့တော့ဆိုချင်းငယ်ငယ်တို့ကဆိုစကားဖလေးကိုစီးလိုက်သေးတယ်စီးပြီးတော့အုံနေခဲလေအုံရှမ်းမလေးကပါနေတယ်ဟောအေးပေါ့အေးပေါ့ငငယ်တို့ကအဲ့တော့တတိရတာအုံနေခဲအုံနေတယ်သွေးပြီးတော့ပေါ့လိမ့်တာကျင်းကျင်းပမန်းကိုစော့တာတွေ့လားအဲ့လိုစော့ပြီးတော့အုံနေခဲနေမြာပါနေအောင်အမေကမရှိဘူးအဲ့တော့ချစ်ကြော first cousin နဲ့လေအဲ့တော့ချစ်ကြော wine time ပြီးတော့အရှမ်းမာလေးလေးချောတယ်ပေါ့အဲ့အုံနီကိုသူသိပြီးတော့ wine ကြီးလုတ်ပြီးတော့အဲ့လိုလေးဆော့ခဲ့တာလေဆိုတော့အဲ့ချင်းလေးကချစ်ကြော့အတွက်အရန်အမတ်တရားတွေအများရှိခဲ့တယ်ဒီတစ်ချင်းလေးပြန်ကြားလိုက်တဲ့အခါကျဟိုးငယ်ဘိုးဟောက်ပြန်ပြီးတတိယသွားတယ်အဲ့တချင်းကတော့ကိုရီးယားကောင်းမိသားလေးပါနော်မလေးအတန်လေးကချိုတာတယ်sweet ဖြစ်တယ်ချိုးတဲ့အတောင်လေးရှိတယ်လှတဲ့တောင်ညီမလေးကိုမင်းသမီး model လုပ်ပါလို့ပဲချင်ရပြောချင်တယ်ဟုတ်ဟောတပတ်ပြီးတပတ်ပဲเนาะပို့ပြီးတော့ကောင်းမွန်လာတယ်ရေတင်လာတယ်တော်တော်လက်လက်လက်ရှိလာတယ် now action လေးတွေဒီနေ့ဆိုလုပ်တယ်เนาะရှမ်းလူလေးကားတယ်ပုံစံမျိုးလေးတွေလုပ်တာလေးတွေဟိုကိုကိုရဲရင်ယုံကြည်မှုတွေတပတ်တဲ့တပတ်ပို့ရှိလာပြီးတော့ဒီဘက်မှာအတော်လေးလှလှပပပြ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 နဲ့ဆိုသွားနိုင်ပါတယ်ဒီတော့သွားနိုင်ပါလေတက်နိုင်16ရောက်လုံးကိုလေပထမစုပေးလိုက်ခြင်းနဲ့ဗျာအနုပညာလေးကိုအဲ့လိုပဲဆက်လက်ပြီးတော့ချင့်မြန်နိုးပြီးတော့ကိုယ့်ကိုယ်ရဲ့အနုပညာရှင်လေးတယောက်လိုရင်ထဲမှာခံစားပြီးတော့ဒီချင်းနေတဲ့ဆက်ပြီးပျော်ရွှင်နိုင်ပါစေအောင်မြင်နိုင်ပါစေလို့ကိုကြီးလေးနဲ့စုတောင်းပါတယ်ပေးရစုနဲ့ပေးပါစေဖြစ်စုတမပါပေးရစုနဲ့ပေးပါဒီနည်းကိုကြီးလေးတင်ပါလေခင်ဗျဒီသိဆွေးနေတဲ့ချက်ရှိတယ်အစင်ကွယ်ဆောက်တွေနဲ့လည်းတော့လာဝင်ဟိုက်ပစ္စည်းအော်ဝဲရနော်စအဲ့နေရာကိုဟာခွတ်တုံနဲ့တူတယ်ဟုတ်ပြာဝင်းတုံဗျာတဲ့တယ်ဗျာတဲ့တယ်ဗျာတဲ့တယ်ဗျာနော်အဲ့တော့ဟိုကိုဖေးမာရင်နဲ့ကိုကိုထိန်းသိမ်းရင်နဲ့အကောင်းဆုံးဆူသွားတယ်လို့ယုံကြည်ပါတယ်ကွယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာကဲအဲ့တော့အဲ့ဒါမှလေမကလေးတွေကိုဆရာတို့ဘယ်လိုများပေးလဲဆိုတော့ကြည့်အောင်လားတပြက်လားဟုတ်ကဲ့ပါရှင်အဲကြွတ်ကဲကျေးဇူးတင်ပါတယ်ဟုတ်နော်ဟာတရားနဲ့ရှစ်မှတ်ရပါတယ်ကွယ်အဲ့တော့ဘာပဲဖြစ်ဖြစ်ငါးနေမှာလေနော်အနုပညာလောကမှာလဲဆက်လက်ပြီးတော့ရှောင်းလန်းနိုင်တယ်လို့နော်ဒီမှာလဲပြန်မွေးကိုအဆုံးထိပါဝင်နိုင်ပါစေလို့ဆုတောင်းပေးပါတယ်တော့ပေးတဲ့ဆုနဲ့ပေးပါဆုစုတူပါလေဟုတ်ပါပြီကဲငါတို့ပါလေနားယူလို့ရပါပြီညအဲ့တော့ဒီတစ်ခါမှာလဲအားနဲ့မှန်နဲ့ဆိုပြီးတော့မှ तू ကတော့ပြောတာပေါ့လေသူ့ရဲ့တဲ့အင်မတန်ချစ်ရတဲ့သူကိုတအားတန်တပြီးတော့ဟစ်မဲ့ပုတ်ကူပေါ့နော်အဲ့ဒါတော့ကျွန်တော်တို့ရဲ့ဇက်လိုက်မင်းသားကြီးမင်းကြီးဖြစ်ပါတယ်ခင်ဗျာဘုရားသွားလဲတူတူကျောင်းသွားလဲသူဆရာဦးမြတ်မြတ်လေးတချင်မနော်သူကရန်ရေးထားတဲ့တချင်ချစ်ချစ်ဆဲတချင်မလွမ်းစီအောင်မြင်လဲလွမ်းနေရတာပါပဲကိုကိုအားမရအောင်တဲကြောင်းနာနေတော့သူဆရာတရားမူကနေပြမဒီကျွန်တော်အတန်နဲ့လိုက်ဖတ်အောင်မနော်နောက်ဆုံး3 3ခုမှကိန်းချိန်တာလားဟိုအတန်လွဲမှာလွဲလားမလွဲဘူးလားလွဲတယ်မလားအတန်လွဲသွားတယ်အကြီးရတယ်ဒီကြီးရအဆင်ပြေတယ်ဘာလို့လဲဆိုတော့အများကြီးဆုံနေရအောင်ဟုတ်အတန်လေးတော့မလားလို့ပဲတရားစံတာအတော်ပဲ original key တော့နည်းနည်းလေးဟိုနည်းနည်းလေးကြာဘောပေါ့နော်အဲ့တော့တက်တောင်တက်တာဆိုလို့ရအောင်ဆိုပြီးတော့ဒူးစုပ်ပေးတာအဆင်ပြေပါတယ်ခင်ဗျာအရင်ဘက်တွေတဲ့ဆိုင်ပူပရမအားရတယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်စူးစမ်းပြီးဆိုပါမယ်ကျွန်တော်လည်းအားပေးကြပါခင်ဗျာသွားလေတူတူကြောင်းသွား
san san mi ya le mon lai pi la me lai pi la a pye twe lo ni la kwe he chi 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 ka pye kwa twa lo ma me du me mi ya ma le ပေါက်ကွဲပြီးထွက်လာတဲ့တန်စင်တစ်ခုလိုပဲကိုကတော့တတ်မှတ်ချင်တယ်ကျွန်တော်ဆိုတာတော့လीကိုမင်းကြီးဘာကြီးလုပ်ပြတော့မလဲဆိုတော့ကျွန်တော်အဲ့ဒါကိုအများကြီးကြည့်ကြည့်နေတာတိလားဟုတ်တယ်ကြည့်အဲ့လိုကြည့်ကြည့်ကြည့်နေတဲ့စိတ်နဲ့မျောမျောလိနေပြီးတာမျောလိရကျိုးနှက်ပါတယ်နော်တရုတ်ဆောင်ဟလားနော်ဒါရိုက်တာဒါအမှုပညာចောင်းစင်နော်ဆိုတော့အမှုပညာအရေးသွေးကအခမ်းအရှိပြီးသားလीဆိုတော့အဲ့ဒီဟာတွေအကုန်လုံးအသုံးချသွားပြီးတော့ပြီးတော့တပတ်တပတ်ကောင်းလာပြီဒီအပတ်တကယ်ကောင်းတာလားတကယ်ကောင်းတာအတပါဝါဆာကိုမင်းကြီးနဲ့အရန်လိုက်တယ်ပြီးတော့ဒီနေ့အကောင်းဆုံးပဲဖြေပြောသွားတဲ့အတွက်ကျွန်တော်လုံးဝလေးစားကျေးဇူးတင်ပါတယ်သူကလေဟိုအတန်အားထက်သူက performance အောင်သွားရှူတာအာသူကသူ့ရဲ့အတန်အားကဘယ်လိုခေါ်မလဲသူကသူသူသိတယ်သူသိဆုံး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 Power. โอเค Power PP ตู้ตาตู้ติเอ้อตัวบ้าเนี่ยลงอ่ะมะเลยซะตู้เทคนิคกูตู้อ่ะติตู้ติเอ้อเบเนียมาอ่ําย่อมะเลยเบเนียเนี่ยตู้อ่ําใหญ่อยู่มะเลยเออถ้าตู้ก้าวๆตู้ติเอ้อเพราะซะตัวอ่ะกี้อ่ะชิงๆซัวดาโอ้ชื่อซะไอ้ติชิอ่ะม้อเลยม้อเลยติล่ะม้อเลยม้อเลยปิ่นแล้วปิ่นมาดิอู้มิวี้สู่เลยอ่ะฉิกเลยสู่พี่ตู้ช่วยถั่วไปแล้วม้อเนี่ยติล่ะไอ้ฉิกเลยตู้ตะนาดิตู้สมมุติเช่นเลยฮู้ม้อดาไอ้ลุอยู่တော့တွေ့လိုက်တဲ့ခါကျတော့ဒီလိုတချင်းမျိုးကဟိုခက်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 နဲ့ကြည့်လိုက်ရင်တော့လွယ်တယ်လို့ပဲထင်ရတယ်အသက်ရှူချိန်မရှိဘူးနောက်ပြီးတော့ကိုယ့်ရဲ့ numb spot ဆိုရကြဟို stamina ကောင်းမှလည်းစုံနိုင်တာဆိုတဲ့ခါကျတော့ခုနကိုမင်းကြီးဆိုတဲ့အချိန်မှာကျွန်မလေး roller coaster စီးတယ်လို့ပဲအဲဝင်မဝင်လားဟောကြီးချင်းသွားရအမကြီးချင်းသွားလဲဝင်သွားပြန်အမတော်ပါသေးရဲ့ပေါ့အဲ့တော့အမှန်တိုင်းပြောရရင်အရေးအရေးအရင်နေတဲ့ဒီတစ်ခေါက်ကျွန်မအကြိုက်ဆုံးပဲအဲ့တော့ကိုမင်းကြီးလေးကတကယ်ကိုဒီတပတ်မှာတကယ်ချစ်ငယ်ရင်ထဲကိုဆွဲသွားနိုင်တဲ့
မင်းကြီးလေးပါရှင်နော်ကဲပါရှင်ဒါလည်းပြောအမဘယ်လောက်ရလဲဆိုတော့တကူဒီနားကနေရှိုးလို့ရမယ်လာเออ116ปอเนาะบาเบ้เปียวๆเนาะชื่อมาแล้วอุไยนูดิเตชาจานานาเปียวมูยเปียวอ้าลุงโกเนาะจีจีเล็กๆเปียวเปียวปัดทาบีบีเออนายชงสรอดิกาบ่เยจีจีอูจานาชื่อเปียวเย็นตาอดิกาบ่4 บัด ญัสีนาวไลควินชื่อเนาะโอเคเออโอบาบีบีเออตั้วยอกอนาอยู่เลยยะบาบีย่าซื้อไล่ดากองเว้ยดูอ่ะเฮ้โอเคป่ะซีซั่นพิเศษเยอะด้วยกู title sponsor ဖြစ်ကျွန်တော်တို့ဆောင်ရွက်ပေးပါတော့အဲကျွန်တော်တို့ comet ဓာတ်မြေဩဇာနောက်တစ်ခါ fortune 41အဲနောက်တစ်ခါအဲ fortune 41ပေါင်းသက်ဆေးကိုလည်းကျေးဇူးတင်ကြောင်းဒီနေရာနေပြောကြပြစီခင်ဗျာပြီးတဲ့ခါမှာ the music diary ဖြစ်မြောက်ရေးအတွက်ကိုကျွန်တော်တို့ပုံမကောင်းမွန်သောအဲ VOLDE ဝန်ဆောင်မှုနဲ့အတူမြမရဲ့အကောင်းဆုံး 4.5G ကွန်ရက်နဲ့ပေါ့နော်အဲကျွန်တော်တို့အတံမှနေပြီးတော့ Delhi Gone Partner ဖြစ်ဆောင်ရွက်ပေးတာကိုလည်းကျေးဇူးထူးတင်ကြောင်းဒီနေရာနေမှတ်တမ်းတင်ရပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့အစီအစဉ်အသစ်ကလေးတွေကိုကြည့်ချင်တယ်ဆိုလို့ရှိရင်တော့ပတ်စင်ချာသပလီတောက်ကြည9:50မှာ Channel K မှာကြည့်ရှုနိုင်တယ်ဆိုတဲ့အကြောင်းသတင်းကောင်းပေးပါစီကျွန်တော်တို့အစီအစဉ်တွေကိုထပ်မံပြီးတော့မှတက်တလဲလဲကြည့်ရှုချင်တယ်ဆိုရင်တော့ Ratta Entertainment ရဲ့ YouTube Channel မှာကြည့်ရှုနိုင်ပါတယ်ပြီးတဲ့ခါမှာပြန်မဝင်နေလို့ရှာမှုတွေကြည့်ချင်ရင်တော့ Ratta Entertainment ရဲ့ Facebook Page ပေါ့နော် Official Facebook Page မှာဝင်ရောက်ကြည့်ရှုကြပါလို့ဒီနေ့ရက်သတင်းကောင်းပေးပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီဘက်မှာတော့ပြန်မဝင်16ရောက်ဟာပါဝင်ရှင်ပြန်လို့ပြီးဆုံးသွားပါပြီအဲ့ဒီကနေပြီးတော့မှဒါကျွန်တော်တို့ရဲ့ပြိုင်ပွဲစီကံအရာကျွန်တော်တို့6ရောက်ကိုကျွန်တော်တို့ဒီပြိုင်ပွဲကနေပြီးတော့ထွက်ခွာစီမှာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်တော့အင်မတန်ရင်ခုန်စရာကောင်းတဲ့ result show နဲ့အတူကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာအားလုံးကျမ်းမာချမ်းသာကြပါစေရင်ခုန်ဟာဆုံးနဲ့စိတ်အရှာဆုံးအချိန်ကိုတော့ရောက်လာကြပါပြီ။ဘာပဲဖြစ်ဖြစ်ဟိုမှန်တိုင်းပြောမှဆိုရင်တော့ရှုံးနိုင်ကြီးဒီကံမဟုတ်ရှင်ပြန်ကြီးကဒီကံဒါပြန်ဝဲရင်ပြောနေရတာပဲ။ချက်ကဒိုင်လည်းမလုပ်ချင်ဘာကြောင့်လဲဆိုတော့ဒီလိုကိစ္စတွေကြုံတွေ့လာမယ်ဆိုသိလို့ချက်ကအရင်ပြပြနေတတ်တယ် live ဖြစ်တယ်အဲ့လိုမျိုးစတာတောက်တယ်ဒီလိုမျိုးရုပ်ချက်ကမရင်ဆိုင်ချင်ဘူး။မကြုံရင်ဆုံးအချိန်ကဒီအချိန်ပဲ။เออจนสิทธิ์ขันบ่เนาะแล้วญาตินี่4นาทีลุกตั้วบ่สุบิยิโมชูนี่တော့พุ่งลาเราบ่ติไล่ผู้ยีชูปี้ๆยิงพุ่งโกจี้ไล่တော့มา The Music Diary ก็พุ่งขอท้าเลยงาบ่งูจินผู้จูติท้าเลยนี่ยั่วတွေก็ตะยึดๆคว้ยขวาย่าတော့ตะงุ่ยงุ่ยเอดีนี่โหยောက်มาซูเลยเวรณายิงอล้วนเนี่ยจูติงาสุซ้องลุรัฐะยิงတီလုံးနေပါညာလေးရပြီတကယ်တကယ်လဲစို့လဲစို့ပြီမရဘူးဖြစ်နေရောဟာအမထူပူသွားပြီဒီကလည်းပြီးနေသူတို့ကဆင်းနေရောက်နေအမဆင်းနေရောက်နေကျွန်တော်လည်းခုံချပြီးတော့ဟုတ်ပါဘူးအော်စော်လိုက်တာအမခုံချပြီးတော့မှာမဟုတ်ဤအစီအစဉ်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါလေဤစီစဉ်ကိုမပဲနှင့်ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဤစီစဉ်ကို Telecom Partner ဖြစ် Atom မှကူညီပံ့ပိုးပေးထားပါတယ် Atom ပုံမကောင်းမွန်သောနေ့တင်များစီWe'll be right back.
Diary season ကိုပြန်လည်ကြည့်ရှုခြင်းနဲ့ဆိုရင် Rata Entertainment ရဲ့ YouTube channel မှာပြန်လည်ကြည့်ရှုနိုင်ပါတယ်။